ကဘေချစ်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့ပဋိသင်္ဝေကရဝေရာအိမ်တော်ရေးဖြစ်ရမှာဇလံကောင်းလေးတစ်ပုဒ်ဖြစ်တယ်ပြောင်းမြန်ပြောင်းစံကစီရတဲ့ကွာလို့အမိရတဲ့ရိုးရိုးသားသားနဲ့လောက်ကန်ရှာဖွေကြွေးမွေးနေခဲ့တဲ့ယောက်ျားဖြစ်သူလူယိုးကြီးနဲ့သားကလေးရဲ့မျက်နှာမှမထောင်ရီသဟောင်းကိုအိမ်ခေါ်ပြီးပေါ့ပြန်ခဲ့တဲ့မချူမြရဲ့ဘဝနီကုံချုပ်ခဲ့ရဖို့တတိတံဝေကရဝေရာဖြစ်ရမှာဇလံလေးကိုမိတ်ဆွေတို့တို့ကဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်ဇလံလေးကိုမတင်ဆက်ပြီကျွန်တော်ရဲ့ဘာမီဟော်ရာ channel မှာမြန်မာနိုင်ငံတွင်းမှာဖြစ်ပျက်ခဲ့တဲ့ထူးခြားဆန်းကျင်ဖြစ်ရမှာဇလံလေးကိုနေ့စဉ်မပြတ်တင်ဆက်ပေးနေတာဖြစ်လို့အခုလိုထူးထူးခြားခြားဖြစ်ရမှာဇလံလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ဘာမီဟော်ရာ channel ကို subscribe လုပ်ခဲ့ပေးဖို့ကြောင်းဆိုခြင်းပါれခမပြောင်းမြန်ပြောင်းစံကစီရတဲ့ကွာမပြင်းမထိုက်သောပုဂ္ဂိုလ်တို့အားပြင်းမအံလေပေါ်တို့ပြည့်လွတ်လိုက်သောမြူမုံတို့သည်ပြည့်လွတ်သူထံသို့ပြန်လည်တက်ရောက်တဲ့ကဲ့သို့မကောင်းမှုကံသည်ထိုပြင်းမသောသူထံသို့လူမိုက်ထံသို့သာပြန်လည်တက်ရောက်လေ၏ဓမ္မပရာတွေးရဆွေးနေတော့ဓာကြီးကိုကင်ပြီးတော့ကျွန်တော်ရဲ့ရှင်မတုံတုံရင်ရင်နဲ့မယုံနိုင်စရာကောင်းလောက်အောင်ရောက်လာတဲ့ငငယ်ချင်းဖြစ်သူလူယိုးကြီးချင်းပုံးကိုမမျှော်လင့်ပဲတွေးလိုက်ရတော့တွေးပြတ်မတက်ထိတ်လန့်သွားခဲ့တယ်။သူနဲ့ကျွန်တော်ကဘုန်းတော်ကြီးဥတုံတရရဲ့အကြောင်းမှာငငယ်ကလေးတွေကကြောင်ရင်ကြောင်စာအတူနေခဲ့ကြသူများဖြစ်တယ်။ကျွန်တော်ကဆင်းရဲပေမဲ့မိဘများစုံလင်စွာရှိနေတော့တော်ပါသေးတယ်။ကျွန်တော်ရဲ့ငငယ်ချင်းချင်းပုံးကြီးမှာကမိဘမရှိ၊မွေးချင်းပေါ့ဖို့မရှိတဲ့တကောင်ကျွတ်ဖြစ်တယ်။မိုးကလေးများညှို့လာရင်တော့သူ့ရဲ့မိဘတွေကိုလွမ်းနေပုံရတယ်။အငငယ်တဲ့သူလည်းဖြစ်တော့ကျွန်တော်ရဲ့မိဘများနဲ့ကျောင်းနိုင်ဆရာတော်ကြီးကမကြာခဏအပိစကားပြောနေကြရတယ်။အတိတ်ကံကိုတော့ပြင်လို့မရတော့ဘူး။အတိတ်ကံမကောင်းခဲ့လို့ဒီဘဝမှာမိဘမဲ့နေရပြီမဲ့လက်ရှိဘဝမှာငါးပါးတိလလုံခြုံအောင်နေအခုတော့မိမဲ့ဖားမဲ့ဘဝမျိုးမနေရအောင်ငါတပည့်ကအဲဒီကသူတပည့်ရဲ့တက်ကိုချင်းကလေးပြွက်စိတ်လေးတွေကိုတော့မှမတတ်မိစေနဲ့တင်ပါဗျာတပည့်တော့မတတ်ပါဘူးဗျာဆရာတော်ကြီးကချင်းမုံရဲ့ပေါ်မှာကယူနာပိုးတယ်ချင်းမုံကြီးမင်းအိမ်တော်မပြူဘဲတို့เจ้าမှာပဲဘုန်းကြီးဝတ်ပြီးတသက်လုံးနေပါလားကွအိမ်တော်ကြတယ်ဆိုတာထောင်ကြထက်တဲ့ဆိုတယ်ထောင်ကြတာကမှလွတ်လန်းရှိသေးတယ်။အိမ်ထောင်ကြတာကဒုက္ခတွင်းနဲ့ဆင်းမိတယ်လို့ပဲ။ပြန်ထွက်ဖို့ကြတော့ခက်တယ်ကွ။အိမ်ထောင်မပြုတ်နဲ့ကြားလား။တင်မဖေရ။ချင်းမုံတယောက်ဘုန်းကြီးကိုကြောက်လို့သာတင်မဖေရလှုပ်လဲရပြီမဲ့သူ့မှာကချစ်သူကြီးသားရှိနေပြီဆိုတာကိုကျွန်တော်ကသိထားတယ်။ကျွန်တော်တို့နေတဲ့ကျောင်းကနေပြီးတော့နှစ်မိုင်လောက်ဝေးတဲ့ခင်ကန်းမြောင်ရွာမှာကျောင်းကိုလဲနေဥပုံနေတိုင်းဥပုံဆောင်ရင်လာကြတဲ့ပါကြီးပေါ်ဒေါမေမားတို့ရဲ့တမိလာလေးမချုံမြတ်နဲ့ချစ်ချိုးသွဲမိကြပြီဆိုတာကိုသိနေလေတော့ဟဲ့ဟောဘုန်းကြီးတားနေကိုရှေ့မတိုးနေတော့လေထိုကဲ့သို့တားခဲ့သေးတယ်နေဟာမာလေးကကွာပါကြီးပေါ်ဒေါမေမားတို့ရိုးတလောက်ချုံမြတ်ဆိုတဲ့နာမည်နဲ့လိုက်ပါကွာချိုပြီးကြွနေတာပဲအိန္ဒိယကိုမရှိဘူးငါတော့ကြည့်လို့မရပါဘူးဟဲ့အောင်ရမင်းကလည်းရိုးရိုးနဲ့တော့တွေးတော်မတွေးရပါဘူးကွာ။အာမင်းကလေကွာ။တွက်လက်တာပါကွာ။အိန္ဒိယမရှိတာမဟုတ်ပါဘူး။အဲ့ဒါလိုကြီးတော့မပြောပါနဲ့ကွာ။တူကဲ့သို့ဆိုလာတော့အသာလေးကြည်နေလိုက်ရတယ်။ပတိပလာတတိတတာနဲ့အချောလမချုံမြလေးကိုမရရင်မနေနိုင်အောင်ဖြစ်ပြီးတော့ဘုန်းကြီးကိုပူဇော်နေတော့ဘုန်းကြီးကကျွန်တော်နဲ့အမေကိုပါခေါ်ပြီးလိုက်ပြောပြီးမင်္ဂလာဆောင်ပေးလိုက်ရတော့တယ်။မချုံမြရဲ့မိဘများကတကောင်ကျွတ်တမျက်နာဘုန်းကြီးကြောင့်ကန့်နေရသူဖြစ်တော့တဘောမတူပေ။သို့သောဆရာတော်ရဲ့တပည့်ဖြစ်နေတော့မငင်းမေးပေးစားလိုက်ခါ။ထန်တော်တော်တဲတလုံးနဲ့နှောတရှင်းမှာပေးလိုက်တယ်။၎င်းထန်တော်ထဲမှာပဲအိမ်ခွဲကနေစီခဲ့တယ်။မချုံမြဆိုတဲ့နာမည်လေးနဲ့လိုက်ပါပေးတယ်။စကားလေးကချိုးပြီးတော့လင်သားကိုခိုင်းကားနေတိုင်းကိုချစ်မုန်းလူတော်ပြီးအောင်မခေါ်ဘဲနဲ့ကိုချစ်ကိုချစ်နဲ့တချစ်သေးချစ်ပြီးတော့တစ်ခုပြီးတစ်ခုခိုင်းလို့နေတယ်
ကောင်းကျိုးဘဝနဲ့ဘုန်းကြီးကျောင်းမှာနေခဲ့ရတဲ့ငါဘဝချစ်ရတဲ့မြကလေးနဲ့တွေ့မှာပဲစိတ်ချမ်းသာတော့တဲ့ကွာအဲ့ဒီလိုတွေ့ပြီးပတိတိဖြစ်ကထမ်းပင်60ကိုမနေ့တစ်ခါညတစ်ခါတက်စင်းလုပ်ပြီးတော့ထမ်းလေးကလင်းနောက်ဝတရားကိုစင်းရဲလို့စင်းရဲမှမသိတပင်တပန်လောက်ကရင်တာဝန်ကျေပွင့်ခဲ့တယ်လူပြိုကြီးဖြစ်နေနေတဲ့စာရေးသူကအလုံးမဝေးလာတဲ့တကယ်ချင်းတော့လင်မယားနေတဲ့ထန်တ
ကိုပြီးကူလုပ်ပြီးကလေငါရဲ့ကြောင်နေလေးရှိတယ်။မြန်လေးကိုချစ်တဲ့ချစ်အာယုံရွှေမြင့်မို့တောင်လုံးကိုတုံ့မှတ်ပါလို့ဒီမောင်ခုံးမင်းဆိုတဲ့တချင်းလေးကိုဆိုပြီးတော့မောရပန်းအမှန်မသိပဲထမ်းပင်60ကိုတက်လိုက်ဆင်းလိုက်နဲ့ပင်ပန်းရတဲ့ကြားလေးကိုချစ်ရဲ့တမိုးလေးတလေးပါဦး။တညာဦးမိထုတ်ပေးပါဦး။တညာကလေးကူပြီးလုံးပေးပါဦး။အဲဒီလိုနဲ့တငယ်ချင်းကိုအစမပြတ်ခိုင်းနေတာကိုမြင်တော့စ
खानोरे मामा ठाजे बुसो बियो माचुमिया बिबारी का योगो को भी चाऊ ठाबी दे तन्या नहीं मारो कुछ ही तमोले देता लायो नो लेकिन आ चुमिया मालू उधे में शोआ दे बु अलाग कुछ ही चुमिये ने शोठा लायो नो योरे को ठंडे यंग डाले उमे तो कह दो तन्ना का चीजों का नो लेने ये मा माने दांगु क्या ले यारे इबा क्वा इबा तो मैं ना दोसा मामिया ली है ताले कुछ ही लोग ठाले बामे चुमिया दियो ठंडे डांग काम हो गया का तन्ना का पूरी धने ठोड़ दागु लंजी ने चिमोजी को है कौन लो लड़ो बियो मम्मी माँ को लुलाई डालो नो ने भी हम ब्योजी नो जी ने डा शौक्या को नाम मानी डला क्वा हाँ बाबी लोडो हाथ में जिया हाँ बाबी है माले क्वा तो कुबेर को खाई नहीं था बाबे तन्या को जो चाहिए ने तमे ओ बाटे था माबो लोगे को बामे हाँ शोभी आउ माला चिलो बाबे क्वा लिया में यहाँ ये लोग फिर लाडो ले लोगो को लोग खाई नहीं लो में यार बुले क्वा तो कह दो बियो लाडो साई तुम आ जाओ ना मच्छे बाबू सुधो दीने संजय विदा निगे यारे निगो ने मच्छा निलागे रे दंगे जी किन्हों भी ने मिगा वा तान नहीं आप मा से वह मुझे आऊँ ठागे भी निगो दायो जीने सीधे मा देखा दिए मजी मन्ना पिके मिले देखा गाले साई दो दो डेगो याँ निरो चुम्या दिया पीले भी युवरे को ठंजे याँ बुत वाले डा बिगो ठंजे याँ लो मा प्याम याँ लारो ठमी डलने त्वा जुजाया बेसी सुरे कौं ये संगे नौमा सीला जरा गो पबेंजी टुई यारो रे कुछ मोया कमिया ने डलो मोचो नी रागो कमिया ले ने लाजू बारो ला मुझे वागे मारी का बोबा दबी ने जो का सेम चालो लेने ले जोंलो बा छुपिया ये माउनी बाबी ना संगे नौ दाला के बासो भी खोदे ना के यारे या हाँ ये वाजे जो बाबे बेसी या नामी मगा ते जो डा मैं आधा खोबी मदे ना के ये नो तो कमिया जो रूटो नी रो मावे बेसी ने छुमिया संगे दूसरी लागू मी नहीं डाने चिनो ये मींगा पोगे में जावे में कामा पाइन ले नाप जेटे चिनो ये दंगे जी लुयो जी छिमुंगा रो चेजू वावे बेसी यारो सूला वाला चिना भाई मारो चिनो ले तुरो डेगो मद्वा भी आऊं तमे नगा श्याउनी गे मी जे तुरो ले मिया अभी मम्मी चिकन लागू नागा मसी मसाई मजी में नाप जेबी चावे मी मगाऊ नासे ये निरो मावे लो टुईगा मद्वा भी फे निगे जी पिदे तो ये दरें गुरो
အမြဲနာဆွင့်နေပြီလေဖြိုးကိုကြီးကိုချင်းမိုးတို့တဲကိုမလာတော့ဘူးလားဗျခမည်းတော်ငယ်ချင်းကြီးကိုတော့လာကြည့်ဦးမှာပေါ့သနာစရာဖြစ်နေပါပြီဗျာဘသူပြောလို့မှလည်းမယုံဘူးသူမိမကိုတော်တော်လေးကိုချစ်တာဗျဒီမိမဒေစီဆိုတဲ့ကောင်နဲ့နောက်မီးလင်းနေတာဗျနောက်တစ်ယောက်ကကိုချင်းမုန်းကလူယိုးကြီးကိုဗျဟိုကောင်ဘေစီကတော်သားနဲ့တော့မတူဘူးဘောင်းမီရှင်းနဲ့စပုတ်ရှက်နဲ့ဆိုင်ကတစည်းနဲ့ခြုံမြကိုအပြူကလေးကပိုးနေတာလေခြုံမြကလည်းကြိုက်ပြီးသားဗျဘေစီကသူ့ပြင်နောက်တစ်ယောက်ကြီးသားထားလို့ကိုချင်းမုန်းကြီးကိုရွေးတိုက်ပြီးခြုံမြကချက်ချင်းကောက်ယူပြလိုက်တာလေအခုတော့သူတို့ကပြန်ပြီးတော့မြောင်းတွင်နေကြပြန်ပြီတို့ကဲ့သို့ဆိုလာသူကတယောက်တချို့ကလည်းဘုန်းကြီးကျောင်းကိုအကြောင်းပြပြီးခဏပြန်သွားပြီးတော့ပြန်ချောင်းရင်ရမှာဗျဒီတော့မှမိမသိကြတယ်ဆိုတာကတည်းကနာမဆန်အောင်ကြာနေရတယ်ဟိုမှာလည်းမရကြီးနဲ့ဗျမကြမ်းအမစီရတယ်ကြမ်းစီနေကြတာတို့ကဲ့သို့ဆိုလာတော့ကျွန်တော်နေနဲ့တငယ်ချင်းရဲ့တဲကိုသွားပြအောင်သွားအောင်ပါပဲတကယ့်စောက်ကိုဘယ်လိုထိန်ရပါမလဲစာရေးသူကတို့ကဲ့သို့စိတ်ကူးနေစေပါပဲသေးဆွေးနေတဲ့ဓာကြီးနဲ့ရောက်လာပြီးတော့ရဲစခန်းကိုအဖမ်းခံဖို့လိုက်ပို့ပေးပါလို့ဆိုလာတယ်။အိမ်နောက်ဖေးမိဖို့တွေမှကျွန်တော်ရဲ့မိခင်ကြားသွားပြီးပြေးထွက်လာကအမလေးကယ်ကြပါဦးတော်ကျုပ်တို့သူတော်ကောင်းကြီးကဘာဖြစ်လာတာတော်ဓာကြီးမှလည်းသွေးတွေနဲ့တော်အဲ့လိုဆိုပြီးအော်ငိုတော့တယ်ကြီးတော်ရာကျုံမိမချုံမြလေလင်ငယ်နဲ့အဲ့ရထဲမှာမိလို့အဲ့ဒါကျုပ်ကစိတ်မထိနိုင်လို့ချုံမြရောသူ့လင်ငယ်ပေစီဆိုတဲ့အကောင်ရောနှလုံးပြိုင်ခေါင်းဖြတ်ပြီးတက်ခဲ့ပြီလုံရဲရင်တော့ခံရဲရမှာပေါ့ရဲစကန်ကိုသာပို့ပြီးပါဗျာကျွန်တော်ဖမ်းခံပါမယ်မိဘမဲ့တကောင်ကျွဲဖြစ်ပြီးစာရေးသူနဲ့တူကြောင်းရေးကြောင်းသာနေလာခဲ့သူဖြစ်တော့သားလိုတစ်မျိုးတူလေးလိုတစ်သွေးတနာပို့ခဲ့တော့ကျွန်တော်ရဲ့မိခင်ကြီးကတော့ရေဘက်စီတီးပြီးတော့ငိုကြီးချမနဲ့ကျမတူလေးကိုရဲလက်ထဲမအကြပါနဲ့လို့អបីរមូនីជាលីយ៉ាងទៅវិញပြေးမလို့ဘူးမေရဲ့အပြစ်ကတော့လူတက်မှုပဲတရွာလုံးကချင်းမုံကြီးမှုပေါ်ရောအောင်အမှန်တိုင်းထွက်ဆိုပြေးကြမှာပါသူတို့ဖောက်ပြန်နေတာကိုဘဝင်းကြီးတစ်ခုလုံးကတိနေကြတာမို့စိတ်ပူစီကတော့ရှိမှာမဟုတ်ပါဘူးမေရတေတန်းတော့ခံမှာမဟုတ်တော့ပါဘူးထောင်တန်ကြုံပဲရှိမှာပါယောက်ျားပဲဗျာထောင်ကြတော့တော့မမှုပါဘူးကျွန်တော်ကိုယ်တိုင်ပဲရေစကန်လိုက်ပို့ပြီးပါမယ်အမေရောလိုက်ခဲ့လေ။ဖရဲသူကငယ်တငယ်ချင်းကိုရေစကန်တို့မပို့ချင်းမပို့ရပေမဲ့လေစိတ်ကိုတင်းကဥပဒေရဲ့အဆုံးအမကိုသာခံပြီးတော့တငယ်ချင်းဟာတရားကိုနှက်ဆောင်မှာပါကွာ။သူကဲ့သို့အာပေးရင်ရေစကန်တို့ပို့ပေးခဲ့ရတယ်။ဖရဲသူကတငယ်ချင်းရဲ့ယူသားဖြူစင်ပုံနဲ့သူ့ရဲ့ဇနီးအနေထိုင်မတက်ပုံတို့ကိုသိနေပြီဖြစ်တော့ဆိုင်ကယ်တစ်စီးတည်းစီလာခဲ့ပုံကိုမြင်မြင်တက်တဲ့ဖြစ်ထွက်ဆိုပြရန်စိတ်ကူးရလာတယ်ရဲစခန်းကိုဝင်သွားပြီးစခန်းမှုရှိကိုရောက်တာနဲ့ကျုံမိမနဲ့ဂျာကိုလီကောင်အိယာထဲမှာအမြင်ဝင်အောင်မျက်မြင်ကိုတွေ့ပပင်းတွေ့လို့အဲ့ဒါကျုံစိတ်မထိနိုင်တာနဲ့နှစ်ယောက်စလုံးကိုခေါင်းဖြတ်တက်ခဲ့လို့အဖမ်းခံဖို့လာခဲ့တာပါအဲ့လိုပြောပြီးချစ်မုံကလက်နှစ်ဖက်လုံးကိုလက်ထိတ်ခတ်ဖို့စခန်းမှုထံကိုနန်းချောင်းပူပြီးထိုးပေးလိုက်တယ်စကံဘုကဟောခမရလေကြောက်ကူလီကောင်ကိုရှင်းလိုက်တယ်ဆိုတာတော်သေးရဲ့ခမရမိမကိုပါတက်လိုက်တော့ပူပြီးဆိုးသွားတာဗောဗျကျုပ်ကဘသူကမှမတက်ချင်ပါဘူးဆရာကြီးဟာကျုပ်ကဘုန်းကြီးကြောင့်မှနေပြီးကြည်လာခဲ့တဲ့ကောင်ဆိုတော့ရွေးစိတ်တကောင်တော့မတက်ခဲ့ဘူးဗျသူတို့နှစ်ယောက်အိမ်ထဲမှာကိုရိတ်ကြုံတာတော့မှစိတ်ထင်းပြီးတော့ချုံရရဲ့နင်တလောက်တော့ဖြစ်နေမှာတော့ဒူသားဖောက်ကိုထားခဲ့ပြီးနင့်ကောင်နဲ့လိုက်သွားပါလို့ပြောလိုက်သေးတယ်ဟိုကောင်ကိုလေပေးစီမင်းအမကိုခေါ်သွားတော့ကွာအဲ့လိုထဲနေတဲ့ကြာကမထင်မဖဲကျုပ်ရတဲ့ကကျုပ်ရထန်းလီသားကြီးကိုလှန့်ဆွဲပြီးတော့ပေးစီကကျုပ်ကိုခုတ်ဖို့ပြေးလာတော့တာပဲစကံမှုရောကျွန်တော်ပါမျက်လုံးပြူသွားပြီးတော့ကျွန်တော်ထင်သလိုမဟုတ်ပါလားအဲ့ရတဲ့မှာပပင်းကြီးတွေ့လို့ထရံမှာချိတ်ထားတဲ့ထန်းလီသားကိုဆွဲဖြုတ်ပြီးလှိတက်လိုက်တာလို့ထင်နေတာဗျအဲ့လိုမဟုတ်ပါဘူးသူ့မှာလည်းမိမနဲ့ကလေးနဲ့ဆိုတော့အခက်ကြုံလို့ပဲလားဒါမှမဟုတ်
就个都给他妈叫了回来，来屋哦，看你大几个帅不哟？就给他不比他了，就刚刚见到，可老代表大几个就去到那家了呢。这边那高又比较，嘿呀，没事，表面表面啊，是呀的那瓜，没呢，简简盘盘。哎，老没比较，这家的，这些那些个撇下来的，搞那个那的车子吧，外边。 别呀，这吃的喏，这吃的所以喏，不买东西来买别，就看嘛个嘞，就讲我他妈叫了，说不比了他他妈也别，买土豆包说比较，那个呢，这吃的呗，搞那个的吃是吧呗，搞那龙啊，就也吃到那嘛些那边呗，搞嘛把那个龙筋的龙啊，都有多点呢，比多家的别，就这个前几有个他的，干那大米椒嘛呗。 把人家来家多少了呗？你这地方快呗，那老百姓来吧呗，多几家吧，是干不了，啊，苦的需要嘛吧？今朝一等个人旅游去，吃蒙的哦，还老讲那长城，家看个也话嘞。你把这外片里头，西亚岛内，今朝都当兵的要保卫，都要弄个，问问上校别家话嘞。那么说，那么路收也没，那个那么。 人家前头过来六六比，西亚罗皮亚也讲嘛，碰见我卡，你多少嘞？让我看一下，这要的要嘛皮克多，皮也蛮高，再一配一几大把嘞。OK，表面表层啊，西亚的来瓜罗米亚嘞。但我讲一下，一两一片蛮在南岗里个，啊，兄弟拿些皮克嘞，没水的要清水来个。 啊，土兵接住电视话来看呀，你们那个嘛，那趟三阿哥呢？他刚生呀，今晚帮敲到阿郎西的呢，他讲的卡他，他要的不三手的喽。奶奶爷爷嘛，土家三姐，六阿三姐，皮也蛮在南岗面个，你怎么别？下回比电视比你妈皮喽，今朝也把米花拉起来个。萨克拉门路阿的不顺利，楼塌个，背部呢，把你屋子里那点石头摇完了喽，背那个楼底被扛上来个，你塌个背部，当手就骂来看呀。